နော်နမရမဆလ္လာလဟူအလိုင်းဆမ်ဟာမိန်းကလေးတွေကိုပို့ပြီးတော့အစ္စတ်ရလာဖို့အတွက်ပို့ပြီးတော့ဂုံတိတ်ခါရလာဖို့အတွက်တမန်တော်ဘာထပ်ပြီးတော့စီမံလဲမိန်းကလေးတိုင်းမိန်းကလေးတိုင်းကိုဟီဂျာပရဒါနဲ့နေဖို့အတွက်တမန်တော်ထပ်ပြီးတော့အမိတ်ပေးတယ်မိန်းကလေးတယောက်ဟာသူ့ရဲ့မျက်နာသူ့ရဲ့ခြေသူ့ရဲ့လက်ကလွေပြီးတော့သတိပြန်စာယောက်ျားတွေရဲ့အရှိမခန္ဓာကိုယ်တကိုယ်လုံးကိုဖုံးအ
်ခုဖြစ်တယ်ဘာကြောင့်လဲဒုညာလောကမှာနော်ဒီလိုတဘာဝဒီလိုလုံရိုးလုံစင်ရှိတယ်အင်တန်တန်ဖိုးရှိတဲ့အရာကိုဖုံးအုပ်ပြီးတော့ထားကြတယ်တန်ဖိုးမဲ့တဲ့အရာကိုဟာလာဟင်းလင်းထားကြတယ်လူတယောက်ကသူ့ရဲ့အိမ်မှာအင်တန်တန်ဖိုးရှိတဲ့စိန်တပွင့်ရှိတယ်ဆိုရင်အဲ့စိန်တပွင့်ကိုလူတကာရဲ့မြင်ကွင်းအလေအရှိတဲ့ထဲမှာထားထားမှာမဟုတ်ဘူးအဲ့ဒီစိန်တပွင့်ကိုဘူးပေါ်မှာဘူးပေါ်မှာဘူးအထက်ထက်စွပ်ပြီးတော့ဘီရိုထဲမှာတေချာတော့ခတ်ပြီးတော့တင်ထားမယ်ပါရှိလို့လေတန်ဖိုးရှိလို့ပါရှိလို့လေတန်ဖို့ရှိလို့လိစာအတဲသူတော်တဲ့အပေါင်းတို့ခင်ဗျာအစ္စလာမ်ကလည်းပဲအမျိုးသမီးတွေရဲ့တန်ဖို့ကိုအဲ့ဒီလိုမြှင့်တင်ပေးထားတယ်အဲ့ဒီလိုမိန်းကလေးတွေကိုတန်ဖို့ထားပေးထားတယ်မိန်းကလေးကိုဟိဂျာဘ်နဲ့နေရမယ်ပရဒာနဲ့နေရမယ်တခါကလူတယောက်ရှိတယ်အဲ့ဒီလူဟာပရဒာနဲ့ပတ်သက်ပြီးအမျိုးမျိုးဝေဖန်တယ်အဲ့ဒီလူနဲ့ပတ်သက်တဲ့ဝါကီယာကိုဟာဇတ်မောလာနာပီရ်ဇူလ်ဖကာရ်ဆပ်ကပြန်ပြီးတော့တင်ပြတယ်တည့်ရက်အဲ့ဒီလူဟာဇီးကနေပြီးတော့အမေသားတို့ဝေခဲ့တယ်။တော့သူကသူ့ဇနီးကိုဘရောမှာပရဒာမထားခိုင်းဘူး။ပရဒာနဲ့မနေခိုင်းဘူး။တော့တည့်ရက်အဲ့ဒီလူဟာဇီးကနေအမေသားထုတ်တထုတ်အမေသားအစိမ်းထုတ်တထုတ်ဝေခဲ့တယ်။အဲ့ဒီအမေသားအစိမ်းကိုသူအိတ်တလုံးမှာတီးချလုံလုံလေးထည့်ပြီးသူယူလာခဲ့တယ်။တော့အဲ့ဒီအခါလမ်းမှာသူတို့သင်တပားနဲ့တွေ့တယ်။သူတို့သင်ကလည်းဒီလူရဲ့အကြောင်းသိနေတော့ဒီလူကိုလှမ်းပြီးတော့မေးတယ်။ခင်ဗျဒီအမေသားကိုဘာဖြစ်လို့အိတ်နဲ့ထုတ်ပြီးယူလာတာလဲ။ဒီအမေသားကိုလင်ပန်းတစ်ခုတည်းကိုထည့်ပြီးခေါင်းပေါ်မှာရွက်ပြီးမင်းယူသွားတင်လား။အဲ့ဒီအခါကျတော့ဒီလူကသာပြန်ပြောလဲ။ဟာခင်ဗျယူနေလား။နော်ဒီအမေသားကိုလင်ပန်းပေါ်တင်ပြီးတော့ခေါင်းပေါ်မှာရွက်ပြီးတော့ယူသွားမယ်ဆိုရင်ဒီအမေသားအစိမ်းလေအမေသားအစိမ်းဆိုရင်ကြီးကန်းတွေကကြိုက်မှကြိုက်။နော်ကြီးကန်းတွေကပုံလိုက်ကျင်းလိုက်ကိုလာပြီးတော့အမေသားကိုဝိုင်းပြီးထိုးစိတ်ကြလိမ့်မယ်။ကျွန်တော်အဲ့ဒါကြောင့်မလို့အမေသားကိုတေချာလုံလုံယုံယုံလေးယူသွားတာ။အဲ့ဒီအခါသူကပြောတယ်မင်းဟာတော်တော်ဆိုးတယ်သူပဲသူတော်နဲ့အမိတ်ရှိတယ်အသင်ဟာတော်တော်ဆိုးတယ်သူပဲအသင်ဟာအသင်ရဲ့ဇနီးတွေကိုအမေသားအစိမ်းလောက်တောင်တန်မှုမထားဘူးအမေသားအစိမ်းကိုကြတော့ကြီးကန်းနေဝိုင်းဆွဲမှာကြောက်လို့အိတ်တလုံးပါလုံလုံချုံချုံအသင်ထည့်ထားတယ်အသင်ရဲ့ဇနီးတွေကိုကြတော့အသင်ဘီပရဒာအသင်ဘီနာမှာလမ်းလျှောက်ပြီးတော့ခေါ်သွားနေတယ်တော့အသင်ဇနီးတွေကိုလည်းအသင်စဉ်းစားကြည့်လေအသင်ဇနီးတွေဟာပရဒာမပါဘူးခန္ဓာကိုယ်မှာခန္ဓာကိုယ်ရဲ့အစိမ်းပိုင်းနေပေါ်နေတဲ့အဝေစာဝေထားတယ်ဆိုရင်တစိမ့်ယောက်ျားလေးတွေရဲ့မျိုးလုံးတွေဝိုင်းမကြည့်ဘူးလားအဲ့ဒါကြတော့အသင်ခံနိုင်လားနော်အသင်အမဲသားတို့ကိုကြီးကန်းဝိုင်းစိမ်မှာမခံနိုင်ဘူးနော်အသင်ဇနီးတွေကိုတစိမ့်ယောက်ျားလေးတွေရဲ့မျိုးလုံးတွေဝိုင်းကြည့်နေတာကြတော့အသင်ခံနိုင်တယ်ဟာလားတော့အသင်ဇနီးတွေကိုအသင်ပါဒါထည့်ခိုင်းရမယ်ဒီစားအတဲသာနာသူတော်စင်ပေါင်းတို့ခင်ဗျာနော်အစ္စလာမ်ဟာမိန်းကလေးရဲ့တန်ဖိုးကိုမြှင့်တင်ပေးထားတာဖြစ်တယ်